အားလုံးပဲမင်္ဂလာပါမူရှိ channel မှကြိုဆိုလိုက်ပါတယ်အခုတစ်ခေါက်နားဆင်သူတို့အတွက်ဖတ်ပြပေးဖို့ရွေးချယ်ထားတဲ့စာအုပ်လေးကတော့မူရင်းဆိုင်ရည်သူဟေမန်စုနန်ရဲ့ The things you can see only when you slow down ဆိုတဲ့စာအုပ်လေးကိုစာရေးဆရာမောင်တန်းမြန်မာဘာသာပြန်ဆိုထားတယ်ငြိမ်းချမ်းမှုကိုရှာဖွေခြင်းလို့အမည်ရတဲ့စာအုပ်ပဲဖြစ်ပါတယ်နားဆင်ခံစားကြည့်ကြပါဦးရှင်ဘာသာပြန်သူဤအမှားစကားဒီစာအုပ်ကိုကျွန်တော်ဖတ်ခဲ့ဘူးတာ2018ခရဲကပါစာအုပ်ကိုစဖတ်ခရဲကစာအုပ်မှာပါတဲ့အတွေ့အခေါ်တွေစာရေးသူပေးခြင်းတဲ့ message တွေမူရင်းစာရေးဆရာရဲ့သဘောထားကိုအရင်နှစ်သက်ခဲ့တယ်ဒါကြောင့်လဲဘာသာပြန်မယ်ဆိုပြီးအလုံမအားတဲ့ကြားကတနေ့နည်းနည်းစီပြန်နေခဲ့တာတော်တော်ကြာသွားပါတယ်။ဒါပေမဲ့စာအုပ်အဖြစ်ထုတ်ဝေဖို့ဆိုတာကတော့ကျွန်တော်မမတ်ရဲခဲ့တဲ့အိမ်မက်တစ်ခုပါ။စာပီနယ်ကလူတွေနဲ့အသည့်လည်းမရှိမိတ်ဆွေလည်းမရှိအဆက်အသွယ်လည်းမရှိတော့စာအုပ်အဖြစ်ထုတ်ဝေဖို့ဆိုတာကကျွန်တော်အတွက်အရာမတောင်ကြီးတစ်လုံးပါပဲ။ကံကောင်းစွာပဲဘာသာပြန်ဆောင်မှုကိုပန်းဆက်လန်းစာပေကိုပို့ကြည့်တော့ကိုထက်အောင်ကကျွန်တော်ရဲ့စာမှုကိုစာအုပ်အဖြစ်ထုတ်ဝေဖို့ပြန်ကြားချက်ရလိုက်တဲ့နေ့ဟာကျွန်တော်ဘဝမှာပျော်စရာအကောင်းဆုံးနေ့တစ်နေ့ပါပဲကိုထက်အောင်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ငယ်စဉ်ကတည်းကကျွေးမွေးပြုစုပညာသင်ပေးခဲ့တဲ့ကျွန်တော်ရဲ့မိဘနှစ်ပါကျွန်တော်ကိုငယ်စဉ်ကတည်းကပညာသင်ပေးခဲ့တဲ့ဆရာဆရာမတွေနဲ့အင်္ဂလိပ်စာမျိုးစိတ်ချပေးခဲ့တဲ့ဆရာဦးမောင်ကျော်တန်းကွယ်လွန်တို့ကိုလည်းဒီစာအုပ်နဲ့ကတော့လိုက်ပါတယ်ကျွန်တော်စာရေးဖြစ်အောင်အားပေးကြတဲ့မိတ်ဆွေသင်္ကန်းဟာရီအပြင်ကရောအွန်လိုင်းပေါ်ကပါသင်ဆရာမြင်ဆရာကြားဆရာတို့ကိုလည်းကျေးဇူးတင်ပါတယ်စာအုပ်ကောင်းမကောင်းဆိုတာကိုတော့စာအုပ်ကိုဖတ်ပြီးမှပဲဝေဖန်ကြစို့မေတ္တာဖြင့်မောင်တန်နေတန်ဇင်ဘာသာဖုန်ကြီးတစ်ပါးလဲဖြစ်မက်ဆာချူးဆက်ပြည်နယ်ကောလိပ်တစ်ခုကပေါမောက်ခတူလဲဖြစ်နေတော့ကျွန်တော်ကိုလူတွေကဘဝပြဿနာတွေနဲ့ရင်ဆိုင်ကြုံတွေ့ရတဲ့အခါဘလို့ဖြေရှင်းရမလဲဆိုပြီးမကြာခဏအကြံဉာဏ်တောင်းကြပါတယ်ကျွန်တော်ရဲ့အဖြေတွေကိုအီးမေးလ်ဒါမှမဟုတ်လူကိုယ်တိုင်ဖြေရှင်းမနေတော့ဘဲလူမှုကွန်ရက်စာမျက်နှာတွေကနေတဆင့်ဖြေရှင်းပေးခဲ့ပါတယ်ကျွန်တော်ကိုယ်တိုင်ကလည်းလူတွေနဲ့အခုလိုမိတ်ဆွေဖြစ်ရတာနှစ်သက်ပါတယ်ကျွန်တော်ကအဖြေတွေကိုတူတူနဲ့လူရင်းပဲရေးပါတယ်တခါတခါလူတွေမေးလာတဲ့လူမှုဘဝတွေကမေးခွန်းတွေကိုတိုက်ရိုက်ပြန်ပြေတာရှိသလိုတခါတခါတရားထိုင်နေရင်တွေ့ရတဲ့အတွေ့အကြုံအတွေ့အခေါ်တွေလူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါတွေ့ရတဲ့အတွေ့အမြင်တွေကိုရေးသားလေးရှိပါတယ်ဒီအပြင်ပက္ခာတနာတွေများပြားလာတဲ့လူဘဝမှာတာဝန်ဝိတရားတွေများမြောင်လာတဲ့လူလောကကြီးမှာခဏလေးဖြစ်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 လေးလှုပ်ဖို့အလင်မလိုပဲပုံမှန်လေးလှုပ်ဖို့လိုအပ်တဲ့အကြောင်းတွေလူတွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးတည်ဆောက်ဖို့မိမိကိုယ်ကိုဂယုဏတရားထားဖို့လိုအပ်ကြောင်းကိုလည်းပြောပြခဲ့ဘူးပါတယ်ဒါပေမဲ့ Facebook post တွေ tweets တွေကိုလူတွေဝေမျှတာတွေမတ်ချက်ပေးတာတွေဒလဟောလောက်ကြလိမ့်မယ်လို့မထင်ထားခဲ့ပါဘူးဒီတခါတော့လူတွေဟာအကြံဉာဏ်တောင်းယုံမကြတော့ပါဘူးကျွန်တော်ရေးတဲ့စာတွေကသူတို့အတွက်ဘလောက်အကျိုးရှိကြောင်းကျေးဇူးတင်ကြောင်းတွေပါရေးလာကြပါတော့တယ်တခါကခလေးအမေတဦးကိုသတိရမိပါသေးတယ်သူခင်ပွန်းတဲ့ခလေးကားအက်ဆီဒန့်နဲ့ဆုံးသွားတော့ကိုကို
တေချောင်းကျန်မှုလုပ်နေရာကနေကူညီပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောလာပါတယ်။သူထင်တာကချစ်ချင်းမေတ္တာဆိုတာတပါးသူကိုသာပေးရမယ်လို့ထင်ထားပြီးကိုကူကူပြန်ချစ်ဖို့ကြတော့မေ့နေတယ်တဲ့။တခါကအလုတ်အင်မတန်များတဲ့အသက်40အရွယ်ကုမ္ပဏီ CEO တယောက်လဲနေတိုင်းအိပ်ယာထားတဲ့အခါကျွန်တော်ပေးတဲ့အကြံတွေကိုနှလုံးသွင်းပြီးနိုးထတော့အစ်မတန်ကြည်နူးဝယ်ကောင်းချောင်းပြောလာပါတယ်ကျွန်တော်အကြံကြောင့်သူ့ရဲ့ချားရဟတ်ပမာလဲပတ်နေတဲ့တဏိတာဆက်ဝင်းကနေခဏတာအနာရသလိုကိုဘဝအပေါ်မှာလဲပြန်လဲသုံးသက်ဖို့အချိန်ရတဲ့တဲ့မကြခင်ကပဲကြောင်းပြီးထားတဲ့ဘွဲရခါစလူငယ်တဦးဆိုလဲအလုရှာမရလို့စိတ်ပြက်လက်ပြက်ဖြစ်နေရကနေကျွန်တော်ရေးထားတဲ့စာကိုဖတ်မိတော့စိတ်ခွန်အားတွေရလာပြီးနောက်ထပ်တစ်ဖန်စူးစမ်းကြည့်တော့အလုတ်ရသွားတဲ့အကြောင်းပြောပြလာတယ်သူ့အကြောင်းဖတ်ရတော့ကျွန်တော်အလုတ်ရတော့ငါလိုပဲပျော်ရွှင်မိပါတယ်ကျွန်တော်ခုလိုရေးလိုက်တဲ့စာတွေဟာသူတို့တွေအတွက်အခက်အခဲနဲ့ကြုံနေရတဲ့အချိန်တွေမှာတစုံတရာအထောက်အပံ့ဖြစ်ကြောင်းသိရလို့အင်မတန်ဝမ်းသာမိပါတယ်ကျွန်တော်ရေးတဲ့စာတွေကိုလူတွေဝေးမြကြရာကနေကျွန်တော်ရဲ့ Twitter အကောင့်နဲ့ Facebook အကောင့်ဟာလည်းလူသိများလာပါတော့တယ်ဒါရင်မကကျွန်တော်ကိုကိုရီးယားမှာဆိုရင်စိတ်ဝေဒနာကုပေးသူလို့လူသိများလာပါတယ်ဒီနောက်မှာကျွန်တော်ကိုစာအုပ်ထုတ်ဝေရေးကုမ္ပဏီတွေကဆက်သွယ်လာပြီးစာအုပ်ထုတ်ဝေဖို့ကန့်လန့်ခဲ့လို့2012ခုနှစ်မှာယခုစာအုပ်ဖြစ်တဲ့ The Things You Will See When You Slow Down စာအုပ်ထွက်လာတာပါ3နှစ်အတွင်းစာအုပ်အုပ်ရေး3သန်းကျော်ရောင်းရပြီးအယောင်ရဆုံးစာအုပ်စာရင်းမှာ42ဘက်ကြာအောင်ရှိနေခဲ့တော့လူတိုင်းနီးပါးအံ့ဩခဲ့ရပါတယ်ဒါရင်မကသေးပါဘူးမကြခင်မှာပဲတရုတ်ဂျပန်ထိုင်းပြင်သစ်ယခုဆိုအင်္ဂလိပ်လိုဘာသာပြန်တွေထွက်လာခဲ့ပါတယ်။ဒါကြောင့်ဒီစာအုပ်ဟာအာရှနဲ့ပြင်သစ်နိုင်ငံကစာဖတ်သူတွေအတွက်အကျိုးတစုံတရာရှိခဲ့သလိုအင်္ဂလိပ်ဘာသာနဲ့ဖတ်တဲ့သူတွေလည်းစာအုပ်ကအကျိုးကျေးဇူးတွေအများကြီးရလိမ့်မယ်လို့မျှော်လင့်မိပါတယ်။စာအုပ်မှာအခန်းရှိခန်းပါဝင်ပြီးဘဝမှာကြုံတွေ့လာရနိုင်တဲ့ရှုထောင့်ပေါင်းစုံကိုတစ်ခုချင်းစီရေးပြထားပါတယ်။အဲ့ဒီအထဲမှာအချက်အကြောင်းခင်မင်မှုအကြောင်းတွေပါတယ်လို့အလုတ်အကြောင်းစိတ်ခွန်အားဖြစ်စရာတွေလည်းပါပါတယ်။ဥပမာအနေနဲ့ဘဝမှာကြုံတွေ့ရတဲ့စိတ်ခံစားမှုတွေဖြစ်တဲ့ဒေါသမနာလိုမှုတွေကိုကျွန်တော်ကြုံခဲ့ရတဲ့ဘဝအတွေ့အကြုံတွေကိုရှောင်ဖွေမှွေနောက်ပြီးရေးဖွဲ့တင်ပြထားပါတယ်တင်ဟာကို့အကြောင်းကိုစိုးရိမ်လွန်နေသူတဦးဆိုလျင်အခန်း6မှာဖော်ပြထားတဲ့လွမြောက်ဖို့ရာနီးသုံးပြားဆိုတဲ့အခန်းကိုဖတ်ကြည့်ပါကို့ရဲ့အနာဂတ်နဲ့ပတ်သက်ပြီးမသိကြမရေရာဖြစ်နေရင်ကို့ရဲ့ဝါသနာကိုမသိရင်ကို့အကြောင်းကိုပိုနားလေလာဖို့နဲ့ကိုယ့်ရဲ့ဝါသနာပါရာကိုရှောင်ဖွေတွေးရှိဖို့နည်းလမ်းတွေကိုအကြံပေးထားပါတယ်။အခန်းတစ်ခန်းစီကိုအစေးတစ်ပုဒ်နဲ့စထားပြီးမှတ်သားဖွယ်အကြောင်းအရာခက်တူတူလေးတွေကိုနောက်ဆက်တွဲရေးပြထားပါတယ်။အဲ့ဒီအကြံဉာဏ်တူတူလေးတွေဟာတင့်ကိုရည်ရွယ်ပြီးရေးထားပါတယ်။ဒါမှသာဘဝမှာအခက်အခဲစိတ်ညစ်စရာတွေကြုံရတဲ့အခါအဲ့ဒီ message တူတူလေးတွေကိုမှတ်မိပြီးရှေ့ဆက်ဖို့ခွန်အားရနိုင်မှာဖြစ်ပါတယ်။အခန်းတစ်ခန်းပြီးရင်နောက်ထပ် essay တူတစ်ပုဒ်နဲ့စာတူလေးတွေစိတ်အာရုံစူးစိုက်မှုပိုကောင်းလာဖို့တရားမှတ်ဖို့အတွက်မှတ်ချက်တူလေးတွေထည့်ရေးထားပါတယ်။တချို့စာဖတ်သူတွေကတော့ဝိတ္ထုစာအုပ်ဖတ်တယ်လို့မြန်မြန်ဖတ်လိုက်ကြမှာပါ။ဒါပေမဲ့ကျွန်တော်အကြံပြုလိုတာကတော့အချိန်ယူပြီးဖတ်ပါ။အေးအေးဆေးဆေးဖတ်ပါ။အ
အခန်းတစ်ခန်းပြီးတိုင်းကိုဖက်ခဲ့တဲ့အကြောင်းအရာတွေကိုပြန်စဉ်းစားပါပြီးမှနောက်တစ်ခန်းကိုဆက်ဖက်ပါလို့အကြံပြုချင်ပါတယ်တစ်ခန်းပြီးတစ်ခန်းဖြည်းဖြည်းချင်းဖက်သွားမယ်ဆိုရင်ပိုပြီးနားလေအသုံးချနိုင်ပါလိမ့်မယ်အရေးကြီးတဲ့အကြောင်းအရာလေးတွေကိုခံစားချက်နဲ့တိုက်ဆိုင်တဲ့အကြောင်းအရာလေးတွေကိုပြီးမှမှတ်ထားပါမြင်သာထားပါဒီစာအုပ်ကိုဖတ်ခြင်းအားဖြင့်ကိုယ်ဘဝကိုပြန်လည်သုံးသပ်နိုင်ပြီးအနာမရတဲ့လောကကြီးမှာခဏတာနားခိုစရာလေးဖြစ်ပါစေလို့ဆုတောင်းပါတယ်ဒီစာအုပ်ကိုဖတ်လိုက်ခြင်းအားဖြင့်ကိုယ်နှလုံးသားဟာပိုမိုကျင်နာတတ်ပြီးအသည့်အလိမ်မှာပိုရှိလာစေဖို့မျှော်လင့်ပါတယ်ပျော်ရွှင်ကြမ်းမှာဘေးကင်းကွာလျက်လူရခရီးကိုကိုယ်စိတ်နှလုံးငြိမ်းချမ်းစွာဖြင့်ရောက်နိုင်ပါစေ။အခန်းတစ်အနာယူခြင်းငါပါလို့အလုရှုပ်နေရတာလေ။ကိုယ်ပတ်ဝန်းကျင်မှာရှိတဲ့အရာတိုင်းဟာမနာမနေလှုပ်ရှားသွားလာနေတာတွေ့ရတဲ့အခါကိုယ့်ကိုယ်ကိုခဏလေးမေ့ကြည့်မိတယ်။လောကကြီးကအလုများနေတာလား။ငါစိတ်ကအလုတ်များနေတာလားလို့ကျွန်တော်တို့ထင်တာကစိတ်နဲ့ရုပ်ဟာတီးခြားစီဖြစ်တည်နေတယ်လို့ထင်ကြတယ်ကိုယ့်ရဲ့စိတ်ဘမရှိလဲလို့မေးရင်ဘသူမဆိုဥကောင်ဒါမှမဟုတ်နှလုံးကိုလက်ညှိုးထိုးပြလိမ့်မယ်ဘသူမှတစ်ပင်တပင်ကိုလက်ညှိုးထိုးပြမှာမဟုတ်တယ်လို့ကောင်းကင်ကိုလည်းလက်ညှိုးထိုးပြမှာမဟုတ်ပါဘူးကျွန်တော်တို့နားလဲတာကပဝင်းကျင်မှာဖြစ်ပျက်နေတဲ့အရာဟူသမျှဟာစိတ်နဲ့ဘာမှဆက်ဆက်မှုမရှိဘူး။တီးခြားစီလို့ထင်တတ်ကြတယ်။ဘေးပဝင်းကျင်ကအရာတွေနဲ့နှိုင်းရှင်ကြည့်မယ်ဆိုရင်ကျွန်တော်တို့ကိုယ်ခန္ဓာထဲမှာရှိတဲ့လူစိတ်ဆိုတာအရွယ်အစားအရာရောခွန်အားအရာရောဘာမှမပြောပါလောက်ပါဘူး။ဒါပေမဲ့လည်းမြတ်ဗုဒ္ဓရဲ့ဟောပြောညွှန်ပြချက်တွေအရာစိတ်နဲ့ရုပ်ဝိတ္ထုကြားမှာရှိတဲ့ကြွားချမှုဆိုတာမပြောပါလောက်အောင်သိငယ်တယ်လို့တခါတည်းရန်ရှိတယ်လို့ထင်ုံပဲတကယ်တော့မရှိပါဘူးတဲ့တကယ်တော့လောကကြီးကပျော်စရာကောင်းတယ်ဝမ်းနည်းစရာကောင်းတယ်ဆိုတာမဟုတ်ပါဘူးပတ်ဝန်းကျင်အပေါ်လိုက်ပြီးကျွန်တော်တို့ရဲ့ခံစားချက်ပြောင်းလဲတယ်ဆိုတာလည်းမဟုတ်ပါဘူးတဲ့တကယ်ကစိတ်မှာဖြစ်နေတဲ့အတိုင်းကျွန်တော်တို့ပတ်ဝန်းကျင်အပေါ်ခံစားရတာပါတဲ့လောကကြီးဟာပကတိအားဖြင့်ပျော်စရာလဲမကောင်းသလိုဝမ်းနည်းစရာလဲမကောင်းပါဘူးတရားကြောင်းကိုရှင်းပြရမယ်ဆိုရင်တခါကမိတ်ဆွေဆရာလေးတဦးနဲ့ပြောခဲ့တဲ့စကားကိုပြန်ကိုးကားရလိမ့်မယ်တနေ့တော့သူဟာတရားရိပ်သာဆောက်လုပ်ရေးလုပ်ငန်းတစ်ခုကိုကြီးရှုနေခဲ့တယ်ခွင့်ပြုချက်တွေအထက်ထက်ယူစောက်လို့ရေးကန်ထရိုက်တာရှာတွေ့ပြီးချိန်မှာသူစောက်လို့မဲ့လုပ်ငန်းစဉ်ကိုအောက်ပါအတိုင်းရှင်းပြတယ်ခေါင်းမိုးပေါ်အုတ်ချွတ်တွေစီမဲ့အချိန်ရောက်တော့ကျမသွားလျာနေရာတိုင်းမှာအုတ်ချွတ်ချက်တွေပဲမြင်နေတယ်အုတ်ချွတ်တွေကိုဘာနဲ့ပြုတ်လုထားတယ်လဲအုတ်ချွတ်တွေရဲ့အထူးအပားပုံစံတွေကိုသတိထားမိလာတယ်အဲ့လိုပဲကျန်းခင်းတွေခင်းမဲ့အချိန်ကြတော့လဲကျမမြင်သမျှကကျန်းပြင်တွေပဲတစ်မာကျန်းခင်းရဲ့တားရှိခံမှုအယောင်ပုံစံတွေနဲ့ပတ်သက်လာရင်ကျမဘာမှမသိပါဘူးနောက်ပိုင်းကျမနားလည်လာတာကကျမတို့ပြင်ပလောကကိုကြည့်တဲ့အခါကိုယ်စိတ်ဝင်စားတဲ့အရာလောက်ကိုပဲကြည့်ဖြစ်ကြတယ်ကျမတို့မြင်တဲ့အရာကြည့်တဲ့အရာတွေဟာလောကသမုတ်ပြင်ကျဲမဟုတ်ဘူးကျမတို့စိတ်ကတတိပြုမိခံစားမိတဲ့အရာမျှသာဖြစ်တယ်။ဒါပေမဲ့ကျမတို့ထင်တာကအဲ့ဒီအမြင်လေးတစ်ခုကိုကမ္ဘာလောကကြီးတစ်ခုလုံးလို့ထင်နေတာပဲ။ကျမတို့မြင်နေတဲ့အရာဟာအမှန်တရားမဟုတ်သေးပါဘူး။ကျမတို့အာယုံဆိုင်နေတဲ့တာမညအပိုင်းအစလေးတစ်ခုလောက်ပါပဲတဲ့။ကျွန်တော်သူပြောတဲ့အကြောင်းအရာကိုစဉ်းစားလိုက်တိုင်းမှာပိုပိုပြီးအတိတ်ပဲရှိလာတယ်လို့ခံစားရတယ်။ကမ္ဘာလောကကြီးဆိုတာကျွန်တော်တို့အသိစိတ်အပေါ်မူတည်ပြီးဖြစ်တည်နေတာ
ကိုယ်သတိမပြုမိတဲ့အရှိတရားတစ်ခုမှနေထိုင်ရှင်သန်လို့မှမရတာဒါကြောင့်ဒီလောကကြီးတည်ရှိဖို့ဆိုတာလူတွေရဲ့သိစိတ်အပေါ်မူတည်တယ်အဲ့လိုပဲကျွန်တော်တို့ရဲ့စိတ်ကလူလောကကြီးတည်ရှိနေတယ်ဆိုတာသိဖို့ကမ္ဘာကြီးအပေါ်ရုပ်ဝိထုတစ်ခုအနေနဲ့မူတည်နေပြန်တယ်တနည်းပြောရရင်တော့ကျွန်တော်တို့ရဲ့သိစိတ်ကသာဒီလောကကြီးကိုအပြည့်မှတကယ်ရှိလာဖို့စောင့်ကြဉ်နိုင်တာကျွန်တော်တို့ရဲ့အာယုံဆိုင်အလေးထားတဲ့အရာတွေဟာကျွန်တော်တို့ရဲ့အရှိတရားအမှန်တရားဖြစ်လာတယ်ဒါကြောင့်စိတ်ဆိုတာပြင်ပကဘာနဲ့ဆက်နွယ်မှုမှာအရန်အရေးပါတယ်ကျွန်တော်တို့ဟာကမ္ဘာလောကကြီးမှာဖြစ်ပျက်နေသမျှအရာတိုင်းကိုသိဖို့ဆိုတာဖြစ်လဲမဖြစ်နိုင်သလိုသိဖို့လည်းမလိုဘူးအဲ့လိုသာအကုန်လုံးကိုသိအောင်လုပ်နေရင်အချက်အလက်တွေမှတ်ရလွန်းလို့ယူသွားလိမ့်မယ်အပေါ်ကမိတ်ဆွေဆရာလေးကြည့်တယ်လို့သာလောကကြီးကိုကျွန်တော်တို့စိတ်ဆိုတဲ့မှန်ဘလူးနဲ့ကြည့်လိုက်မယ်ဆိုရင်ကိုဟာဘာကိုရှာနေတာလဲဘယ်အရာအပေါ်အလေးထားအာယုံဆိုင်နေတယ်လဲဆိုတာသူ့အလိုလိုသိလာလိမ့်မယ်တကယ်လို့ကျွန်တော်တို့ရဲ့စိတ်မျက်စိနဲ့ကြည့်လို့မြင်ရသမျှဟာပြည့်ပြည့်စုံမှုမရှိဘူးအကန့်အသတ်တွေရှိနေအောင်မယ်ဆိုရင်မိမိစိတ်ကိုတေချာလေ့ကျင့်ပေးပြီးဘယ်အရာကိုအာယုံဆိုင်တင်တယ်ဘယ်အရာတွေကတော့လှစ်လျူရှုတင်တယ်ဆိုတာသိလာမယ်ပညာအမျော်မြင်ရှိရှိရွေးချယ်မှုပြုလုပ်လာနိုင်တဲ့အခါကိုယ့်ရဲ့စိတ်အခြေအနေကိုလိုက်ပြီးလောကကြီးအပေါ်မြင်တတ်ကြည့်ရှုတတ်လာပါလိမ့်မယ်ဗုဒ္ဓဘာသာဖုံးကြီးတစ်ပါးဖြစ်သလိုပါမောက္ခတဦးလည်းဖြစ်နေတာကြောင့်ကျွန်တော်ဟာအာယုံတွေထွေပြားလာပါတယ်။ဟိုဟာလဲစိတ်ရောက်သွားလိုက်ဒီဟာလဲစိတ်ရောက်သွားလိုက်ပေါ့။နေ့လည်နေခင်းဆိုရင်စပေးတင်ကြားရေးတွေသုတေသနလုပ်ငန်းတွေနဲ့အလုံးရှုပ်နေတတ်ပြီးစနေတနင်္ဂနွေဆိုရင်ကျွန်တော်ဆရာတည်ရင်300ကျောင်းမှလှုပ်ဆရာရှိတာတွေလှုပ်ဖို့နှစ်နာရီလောက်ကားမောင်းသွားရတယ်။ကျောင်းပိတ်တဲ့အချိန်ရာသီတွေကြာရင်လဲလှုပ်ဆရာတွေကပိုတောင်များသေးတယ်။ထေကြီးဝါကြီးဆရာတော်တန်ဃာတော်တွေကိုဖူးမြော်ဖို့တွားရသလိုအင်္ဂလိပ်စကားမပြောတတ်တဲ့ဆရာတော်တွေအတွက်ဘာသာပြန်ဝင်လုပ်ပေးရသေးတယ်။ဒီအပြင်ဖုန်ကြီးကျောင်းတွေကိုလိုက်ပြီးတရားဟောရတော့ကို့အတွက်တရားထိုင်မဲ့အချိန်လေးတောင်မနှဲဖဲထုတ်နေရတယ်။အဲ့ဒါတွေအပြင်သုတေသနစာတန်းတွေပညာရဲ့ဆိုင်ရာစောင်းပါတွေလည်းရေးရသေးတာပဲတခါတခါစဉ်းစားမိတယ်ဖုန်ကြီးတစ်ပါးအနေနဲ့ဒီလောက်အလုံများစရာလိုသလားပေါ့နောက်ဆုံးနားလေလာတာကတကယ်အလုံလုံနေတာကပြင်ပလောကမဟုတ်ပဲကိုယ့်ရဲ့စိတ်ကပဲလောကကြီးကတော့သူ့အလုံများတယ်လို့ဘယ်တော့မှမငြင်းငွေ့ပါဘူးနော်ဘာကြောင့်ဒီလောက်ထိအလုံများနေရတယ်လဲဆိုတာကို့ဘဝကိုပြန်သုံးသပ်ကြည့်ပြီးသဘောပေါက်လိုက်တာကမိမိကိုယ်တိုင်ကအလုံများနေရတာကိုနှစ်သက်နေတာပဲတကယ်သာအေးဆေးဆေးနေခြင်းနဲ့ဆိုရင်စာတင်ကြားဖို့ဖိတ်ခေါ်တာတွေကိုညှင်းလိုက်လဲရတာပဲဒါပေမဲ့ညှင်းဖို့နေနေတာကြိုးတောင်ကြိုးစိုးလိုက်သေးကျွန်တော်ကလေကိုမမရှိသလောက်ပညာလေးနဲ့အဲ့လိုမျိုးလူတွေနဲ့တွေ့ရဆုံရအကြံပေးရလမ်းညွှန်ရတာကိုအရန်နှစ်သက်တာကိုသူများတွေပျော်ရွှင်သွားတာကိုမြင်ရတာဟာဘဝမှာပျော်ရွှင်စရာတစ်ခုပဲလीမြတ်ဗုဒ္ဓရဲ့ဆိုရိုးတစ်ခုရှိတယ်ဖះရှင်ရဲ့မျက်လုံးထဲမှာလူတိုင်းဟာတစ်ချိန်ချိန်မှာကြွတန်းဝင်မဲ့သူနိဗ္ဗာန်ကိုမျက်မှောက်ပြုမဲ့သူတွေလို့မြင်တဲ့အဲ့လိုပဲဝတ်တကောင်ရဲ့မျက်လုံးထဲမှာလေလူတိုင်းကိုဝတ်လိုပဲမြင်တဲ့ဒါကဘာကိုပြသနေတယ်လဲဆိုတော့အပြင်လောကဟာမိမိရဲ့အတွင်းသဏ္ဍာန်ပေါ်မှာအခြေခံပြီးပြောင်းလဲနေတယ်လို့ဆိုလိုတာကိုယ့်ရဲ့စိတ်ကကြည်သာရှင်ပြနေမယ်ဆိုရင်လောကကြီးကလည်းငြိမ်းချမ်းနေမှာပဲအဲကိုယ့်စိတ်ထဲမှာသာအပူလုံးအပူခဲတွေအကုသိုလ်စိတ်တွေနဲ့ပြည့်နေမယ်ဆိုရင်တော့လောကကြီးဟာလဲငရဲပုံငရဲကန်းလိုခံစားရမှာပဲဒါကြောင့်ကိုဟာအလုတ်တွေများအနာမရဖြစ်နေပြီဆိုရင်ကိုဟာအစွမ်းအစမရှိလို့မဟုတ်ဘူး
ကိုသာအဲ့ဓာတွေကိုအနားပေးကြည့်လိုက်လောကကြီးကလည်းသင်နဲ့အတူတိတ်ဆိတ်သွားလိမ့်မယ်လောကကြီးအကြောင်းကိုကိုယ့်ရဲ့စိတ်အခြေအနေကတက်ဆက်သိနိုင်တယ်။ကိုယ့်စိတ်ကရှုပ်ထွေးနေတဲ့အခါမှာလောကကြီးဟာလည်းစူညံပွက်လောရိုက်နေမှာပဲ။ကိုယ့်စိတ်ကအေးချမ်းနေရင်တော့လောကကြီးလည်းငြိမ်သက်အေးချမ်းနေမှာပဲ။ကိုယ့်စိတ်အခြေအနေကိုသိခြင်းဟာလောကကြီးကိုပြောင်းလဲဖို့လောက်အရေးကြီးတယ်။လူပြည့်ကျက်နေတဲ့မျိုးပတ်ကားလေးပေါ်တိုးဝင်တက်လိုက်လို့ကို့ဘေးပတ်လဲမှာလူတွေကပြုတ်သိမ့်နေမယ်ဆိုရင်အဲ့ဒါကိုစိတ်ရှုပ်ပြီးညင်းငွေနေမလားဒါမှမဟုတ်ဒီလိုဆိုတော့လဲလက်ကင်ဖို့မလိုပါလားလို့တွေးပြီးဝမ်းတာနေလိုက်မလားလူတွေဟာတူညီတဲ့အခြေအနေတစ်ခုကိုတယောက်တစ်မျိုးစီတုံ့ပြန်တတ်ကြတယ်ဒါကိုသေချာလေ့လာကြည့်ရင်ကို့ကိုတကယ်အနောက်အရှက်ပေးနေတာကကိုကြုံနေရတဲ့အခြေအနေထက်ကိုကြည့်တဲ့ရှုထောင့်ပဲဆိုတာတွေ့ရလိမ့်မယ်ဆူနာမီဆိုတာရေလိုင်းတွေကြောင့်ပဲကြောက်စရာကောင်းတာမဟုတ်ဘူးရေလိုင်းနဲ့ပါလာတဲ့အရာဝိထုတွေစင်ကြလာမှာကိုပိုကြောက်ရတယ်ထိုနာတို့မုန်တိုင်းဟာလေတိုက်တာတက်တက်နဲ့ကြောက်စရာကောင်းတာမဟုတ်ဘူးတစ်ပင်တွေအိမ်တွေကိုအမြစ်ကနေနှုတ်ပြီးလွင့်ပစ်လိုက်တာကြောင့်ပိုကြောက်စရာကောင်းတာအဲ့လိုပဲလောကမှာလဲဆိုးရွားတဲ့အရာတွေကိုကြုံတွေ့ရလို့မပျော်မရွှင်ဖြစ်ရတာမဟုတ်ဘူးအဲ့ဒီဖြစ်ပျက်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတအုံနှွေးနှွေးစဉ်းစားနေမိတာကြောင့်ဝမ်းနည်းမှုကိုခံစားနေရတာပါဒါကြောင့်စိတ်ညစ်စရာတွေကြုံတွေ့ခံစားရတဲ့အခါမဖြေစီနိုင်ပဲထပ်တလဲလဲစဉ်းစားမနေပါနဲ့သူ့သဘောသူဆောင်ပြီးကိုယ်စီကထွက်သွားနိုင်အောင်လွှတ်ချထားလိုက်ပါခံစားချက်ကိုစိတ်ထဲအစာကျွေးမထားပါနဲ့သူ့ဘာသာတဖြည်းဖြည်းပျောက်ကွယ်သွားပါစေဒဲအိုးဖင်မှာကက်နေတဲ့ဂျိုးတွေကိုခွာမယ်ဆိုရင်ရေနဲ့နဲ့လောင်းချလိုက်ပြီးခဏဆောင်လိုက်ပါခဏနေရင်ဂျိုးတွေသာသူ့အလိုလိုကြွားကြလာပါလိမ့်မယ်နှလုံးသားကဒဏ်ရာတွေကိုလည်းကူစားဖို့စူးစမ်းနေတာထက်အနာကျက်ဖို့အချိန်ပေးလိုက်ပါဒဏ်ရာတွေဟာသူ့ဘာသာကျက်သွားပါလိမ့်မယ်ဘလို့ကျင်းနဲ့ရောင်းရဲရမယ်ဆိုတာသိတဲ့သူဟာမိမိရဲ့အတော်မတတ်နိုင်တဲ့တဏှာလောဘတွေကိုငြိမ်သက်စေပြီးဘဝရဲ့အနှစ်သာရဖြစ်တဲ့တိတ်ဆိတ်ငြိမ်သက်မှုငြိမ်းချမ်းမှုကိုရနိုင်တယ်ကျင်းနဲ့ရောင်းရဲလွယ်တဲ့သူဟာအတိတ်ကဝင်ထုတ်ဝင်ပို့တွေကိုသယ်ဆောင်မနေပဲဘဝကိုငြိမ်းချမ်းစွာဖြတ်သန်းနိုင်တယ်အခြေအနေတစ်ခုကိုကြိမ်ဖန်များစွာပြောင်းလဲဖို့ကြိုးစားပေမဲ့မပြောင်းလဲနိုင်တဲ့အခါသင်ရဲ့ရှုထောင့်အမြင်ကိုပြောင်းလဲလိုက်ပါဘယ်အရာမှပကတိအားဖြင့်ဆိုးတယ်ကောင်းတယ်ဆိုတာမရှိပါဘူးအဆိုးအကောင်းဆိုတာနှိုင်းရသဘောနဲ့ပြောကြတာကြီးပါပဲအမှတ်60ရတဲ့သူတဦးဟာအမှတ်90ရတဲ့သူနဲ့ရှင်ကြည့်တဲ့အခါစိုးတယ်လို့ထင်ရပေမဲ့အမှတ်40ရတဲ့သူနဲ့ရှင်ကြည့်တဲ့အခါသူဟာသူများထက်အသာကြီးတာနေတယ်လို့ခံစားရမှာပါဒါကြောင့်ကိုဘဝမှာအစိုးတွေနဲ့ကြုံတွေ့နေရတယ်လို့ခံစားမိတဲ့အခါတိုင်းကိုထက်စိုးသူတွေနဲ့နှိုင်းရှင်ကြည့်ပါဒါဆိုရင်တင်ကြုံတွေ့နေရတဲ့အစိုးဆိုတာတကယ်တော့တင်တင်တလောက်မစိုးဘူးဆိုတာတွေ့ရလိမ့်မယ်ဒါကြောင့်တင်ဟာဖနက်လှလှလေးမရှိဘူးလို့ခံစားနေရရင်သူများစီကပြီးမှဖနက်စီးရသူတွေနဲ့ရှင်ကြည့်ပါတင်မှာစီးစရာဖနက်မရှိဘူးလို့ထင်နေရင်ဖနက်စီးဖို့ခြေထောက်မရှိသူတွေနဲ့ရှင်ကြည့်ပါစိတ်ဖိစီးမှုခံစားနေရတဲ့အခါကိုယ့်ရဲ့စိတ်ဖိစီးမှုကိုသတိပြုမိအောင်ကြိုးစားပါစိတ်ထဲကကတိကအောက်ဖြစ်တဲ့အခါလဲမိမိခံစားရတာကိုသတိပြုမိဖို့အားထုတ်ပါဒေါသထွက်တဲ့အခါလဲကိုယ့်ရဲ့ဒေါသကိုသတိပြုဖို့ကြိုးစားပါအဲ့ဒီလိုအဖြစ်သဘောဆောင်တဲ့စိတ်ခံစားချက်တွေကိုသတိပြုမိတဲ့အခါကိုကအဲ့ဒီစိတ်ခံစားမှုတွေနောက်ကိုမလိုက်မိတော့ဘူးအပြင်ကနေပြီးစိတ်ရဲ့ဖြစ်ပျက်မှုတွေကိုသတိပြုကြည့်နေမိမယ်။သတိပြုမိခြင်းဟာအင်မတန်ကြည်လင်တဲ့
တနည်းအားဖြင့်အာကာသဟင်းလင်းပြင်လိုပေါ့စိတ်ဖိစီးမှုစိတ်အနှောင့်အယှက်ဖြစ်မှုဒေါသထွက်မှုဆိုတာခဏတာတော့စိတ်ဟင်းလင်းပြင်ကိုအမှောင်ဖုံးနိုင်တယ်ဒါပေမဲ့ထာဝရညဉ့်ဉန်းစေဖို့ဆိုတာတော့မဖြစ်နိုင်ဘူးအဖြတ်သဘောဆောင်တဲ့စိတ်စေတသိက်တွေဟာတိမ်တိုက်တွေလိုပေါ်လာလိုက်ပျောက်လိုက်ပဲအပြောကျေလာတဲ့ကောင်းခင်ပြားကတော့ထာဝရမပြောင်းလဲတည်ရှိနေမှာပါကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုအစိတ်အတောက်တွေစီးဝင်နေသလိုဒေါသစိတ်ပြက်မှုဝမ်းနည်းမှုတွေရင်ထဲနှလုံးသားထဲမှာပြည့်လာတဲ့အခါအဲ့ဒါတွေနဲ့ပတ်သက်ပြီးတစ်ခုခုတော့လှုပ်ရလိမ့်မယ်လေးကျင့်ခန်းလှုပ်တာပဲဖြစ်ဖြစ်ကိုယ့်ရဲ့လမ်းညွန်သူဆရာသမားနဲ့ဆွေးနွေးတိုင်ပင်တာပဲဖြစ်ဖြစ်မြေတာကမ္မထံစီးဖြန်းတာပဲဖြစ်ဖြစ်တခုခုတော့လုပ်ရလိမ့်မယ်ဒီလိုလုပ်လိုက်ခြင်းအပြင်စိတ်ရဲ့အစိတ်အတောက်တွေဟာတဖြည်းဖြည်းနဲ့ယော့ကျစီးမျောကုန်လိမ့်မယ်အတိတ်ကအဖြစ်အပျက်တွေကြောင့်နာကျင်နေသလားပြစ္ဆုတ်ပံမှာနေဖို့ကြိုးစားပါကိုယ့်ရဲ့စိတ်အာယုံကိုလက်ရှိကာလမှာပဲအာယုံဆိုင်ပါပြစ္ဆုတ်ပံကာလကိုအာယုံဆိုင်လိုက်တဲ့အခါကိုယ့်ရဲ့လွင်မျောနေတဲ့အတွေးတွေဟာတဖြည်းဖြည်းယော့ကျသွားတာကိုသတိပြုပါ။သင်ရဲ့စိတ်အတွေးတွေနဲ့အတူအတိတ်ကနာကျင်စရာတွေလည်းယော့ကျသွားပါလိမ့်မယ်။တကယ်တော့အတိတ်ကနာကျင်စရာတွေဆိုတာလည်းအတွေးတွေပဲမဟုတ်လား။အလောကဆင်းပြီးအိမ်ပြန်ရောက်တဲ့အခါသင်ကိုယ်သင်တဘဝလုံးငါကဒီလိုပဲနေသွားရတော့မှလားဆိုတဲ့အတွေးဝင်မိတယ်ဆိုရင်အောက်ပါအတိုင်းလှုပ်ကြည့်ပါ။နောက်နေ့မနက်စောစောထပြီးတရားထိုင်သလိုမျိုးတိတ်ဆိတ်ငြိမ်သက်စွာထိုင်ကာအသက်ပြင်းပြင်းရှူသွင်းရှူထုတ်ပြုလုပ်ကြည့်ပါ။ပြီးတော့အခုလက်ရှိကိုယ်လုံးနေတဲ့အလုံးဟာဘယ်သူတွေကိုဘလို့အကျိုးပြုနေလဲဆိုတာစဉ်းစားပါ။တွေဝိုက်ပြီးအထောက်အကူပြုတာဖြစ်ဖြစ်မပြောပါလောက်တဲ့အထောက်အပံ့ဖြစ်ဖြစ်ကိစ္စမရှိပါဘူးအဲ့ဒီလိုအများအကျိုးဆိုတဲ့အရာကိုအာယုံပြုလိုက်တဲ့အခါတင့်အလုံးရဲ့အတိတ်ပဲအနှစ်သာရကိုတင်သတိပြုမိလာလိမ့်မယ်ခုတလောခေစားလာတဲ့စိတ်မတင်မကြဖြစ်စေတဲ့အရာတစ်ခုကတော့တီဗီလိုင်းတွေများလာပေမဲ့ဘယ်လိုင်းမှတကယ်ကြည့်ချင်လောက်အောင်စိတ်ဝင်စားစရာမကောင်းဘူးရွေးချယ်စရာတွေများလာတာဟာလေလူတွေကိုမပြောမရှင်းဖြစ်စေပါတယ်စိတ်ထဲမှာရှုပ်ထွေးတာတွေပြိပခဖြစ်နေတာတွေခံစားနေရပါသလားကိုယ်စိတ်ကိုလွတ်လွတ်လပ်လပ်ထားလိုက်ပြီးနှစ်နှစ်ချိုင်ချိုင်အိပ်စက်အနားယူလိုက်ပါနောက်နေ့မနက်အိပ်ရာနိုးလာတဲ့အခါတင်ထင်ထားတဲ့ပြဿနာဟာထင်သလောက်မကြီးတော့ပဲရခင်ထက်ပေါ်ပါသွားတယ်လို့ခံစားရပါလိမ့်မယ်ဒီနီလန်းဟာတကယ်လက်တွေ့အသုံးကြပါတယ်ငိမ့်ငိမ့်ချမ်းချမ်းအိတ်ချင်တယ်ဆိုရင်ခေါင်းအုံးပေါ်ခေါင်းချလိုက်တာနဲ့အိတ်ချင်တယ်ဆိုရင်တော့ကိုကျေးဇူးတင်ရမယ့်သူတွေအကြောင်းစဉ်းစားပါဒါမှမဟုတ်ကိုကသူတစ်ပါးကိုကူညီခဲ့တာတွေကိုကိုကိုချိန်နှက်မိတာတွေကိုစဉ်းစားပါဒီလိုတွေးချင်အပြင်ကိုရဲ့စိတ်နှလုံးအေးချမ်းပြီးငိမ့်ချမ်းစွာအိတ်ဆက်နိုင်ပါလိမ့်မယ်ရင်ထဲမှာမေတ္တာတရားရှိတဲ့အခါတာမန်ကိစ္စလေးတွေတွေ့မြင်နေကြအရာလေးတွေတောင်တန်ဖိုးရှိပြီးလှပနေပါလိမ့်မယ်ကျွန်တော်တို့ဟာလည်းရခင်ကားထက်ပိုမိုကျင်လာပြီးသစိမ့်တွေအပေါ်မှာတောင်နူးညံ့ချိုသာစွာပြောဆိုဆက်ဆံထလာပါလိမ့်မယ်မေတ္တာကင်းမဲ့တဲ့နှလုံးသားဟာလောကကြီးကိုညီးငွေ့လာပြီးအသက်ရှင်ရတာအတိတ်ပဲမရှိသလိုခံစားလာရတဲ့မိသားစုဝင်တွေကိုတောင်မှတစိမ့်တွေလိုခံစားလာရတယ်။တယောက်နဲ့တယောက်ပွင့်ပွင့်လင်းလင်းပြောဆိုဆက်ဆံကြတဲ့အခါတဦးကိုတဦးတန်ဖိုးထားပြီးအပြန်အလှန်လေးစားတတ်လာတယ်။တဦးနဲ့တဦးစေတနာတွေထားတဲ့အခါနှစ်ဦးလုံးပျော်ရွှင်ရပြီးဥမကွဲတိုက်မပြတ်ခံစားရတယ်။မျက်လုံးတွေမှိတ်ပြီးအသက်ပြင်းပြင်းရှူလိုက်ပါ။ပြီးတော့ကျွန်ုပ်ရဲ့မိတ်ဆွေသင်္ကန်းဟာအပေါင်းဘေးရန်ကင်းကွာပြီးသွားလီရရောက်လီရအရက်မှလူချစ်လူခင်ပေါများကြပါစေလို့မြတ်တာပို့တာလိုက်ပါတ
Dilu Mita Buddha Jin Pien, Tinle Mita Ye, Tempian Teo Mugu Kansaya Dilu, Andiye Abang Ma Kinwi Dilu Kansaya Wali Me. Mimi Buwagu Jina Bi Ajwin Me Lekhan Nainde Akha, Janoru Ha Kimin Zaya Gaung La Bi, Luriye Nita Mugu Yali Me. Yowitu Bisiri Gu Jo Bi, Janoru Ye Sip Me De Tabawa Gu Dwili Me Lu Myo Lin Bari, Balu le suro, nunyan te mui mu ne, mimyan muri gu, lu de yao ye seyyan ahmen ma be dwi nai lu ba. Yota puen lin jen ne, simmen de tabora rui ha, pong san tamme chadri, timmyan yu sa chadri gu jobi ma be miya me. Ata ri ye alon, ateka na jen ziyari gu jolon bi ma be, tari de ya ne, kayu na de ya ri gu dwi nai de. ပညာရှိတွေဟာလောကကြီးကိုမတိုက်ခိုက်ကြဘူးပေါ်ပေါ်ပါပါပျော်ပျော်ရွှင်ရွှင်ပဲအမှန်တရားကိုထူးဆစ်ကြတယ်ဘဝကစိတ်ပြည့်ဖွယ်ကောင်းလာတဲ့အခါခဏတာအနာယူလိုက်ပါရုံးကြည့်မှုပျက်စီးသွားတဲ့အခါမျောလင်းချက်တွေပျက်စီးသွားတဲ့အခါကိုချရတဲ့သူဆုံးခွာသွားတဲ့အခါဘာမှစက်မလုပ်ခင်ခဏလောက်ရက်တံပြီးအနာယူလိုက်ပါ ဖြစ်နိုင်ရင်ရှန်ကြနေတဲ့တစ္ဆေဖောက်ဇလံတွေစိတ်ပြည့်စရာအကြောင်းအရာတွေနာကျင်စရာအဖြစ်အပျက်တွေကိုမေးထားပြီးစာရင်းတောင်းရင်တငယ်ချင်းတွေနဲ့အချိန်ဖြုန်းလိုက်ပါတယောက်တည်းဖြစ်ဖြစ်တငယ်ချင်းတယောက်ယောက်နဲ့ဖြစ်ဖြစ်ရုပ်ရှင်ကြည့်ဖို့သွားပါဟာတာကားတွေကိုမကြိုက်တတ်ဘူးဆိုရင်တောင်ရည်စရာအကောင်းဆုံးဇာတ်ကားကိုရွေးပြီးအသက်ကုန်ရည်ပြလိုက်စမ်းပါ မျက်ရည်တွေကျသွားပါစေရင်ဘတ်တွေနာကျင်သွားပါစေခလေးလေးတယောက်လိုလွတ်လပ်စွာအော်ဟစ်ရည်ပြလိုက်စမ်းပါနာကျင်နေတဲ့ဒဏ်ရာကိုဖြည့်သိမ့်ဖို့ကြိုးစားနေရပေမဲ့ရင်ကိုထိစေတဲ့တခြင်းတစ်ပုဒ်ကိုရွေးပြီးထပ်ခါထပ်ခါနားထောင်ရင်းလိုက်ဆိုပြလိုက်ပါဒါနဲ့တောင်ဒဏ်ရာတွေအနာမကျက်သေးဘူးဆိုရင်အားလည်းရဲ့ယူပြီးခရီးထွက်လိုက်ပါ ကိုယ်သွားချင်နေတဲ့နေရာကိုတယောက်တည်းသွားလိုက်ပါ။တင်ရဲ့လမ်းရဲ့တစ်ပင်တွေရဲ့ပဲပေါ့။တယောက်တည်းအချိန်တွေကိုကုံဆုံးပြီးတဲ့အခါတင်ရဲ့ကိုယ်ပိုင်နေရာလေးစီသွားပြီးမျက်လုံးတွေကိုမှိတ်စိတ်တွေကိုရှင်းရှင်းလင်းလင်းထားလိုက်ပါ။တင်ကတရားမထိုင်ဘူးရင်တောင်မှရင်ထဲမှာမေတ္တာတရားတွေကိုဝေးမြူပြီးအရာအလုံးကိုလက်ခံနိုင်ဖို့ကြိုးစားပါ။ မျက်လွာကိုအောက်ချပြီးအသေးကွဲနေတဲ့တင်ဟာတစ်ချိန်လုံးကကျွန်တော်ဖြစ်ခဲ့တယ်လို့ကျွန်တော်လည်းတစ်ချိန်လုံးကတင်ဖြစ်ခဲ့ဘူးပါတယ်။ဒါကြောင့်မိတ်ဆွေအတွက်ဒီနေ့ဆုတောင်းပေးပါတယ်။ကိုမှာမပြေဆုံးတာတွေရှိနေပေမဲ့မိမိကိုကိုချစ်ပါ။ဘဝတစ်လျှောက်မနာမနေကြိုးပမ်းလာရတာမိမိကိုကိုဂရုဏာမတတ်မိဘူးလား။တငယ်ချင်းတွေကိုတော့ ကိုညီဖို့စိတ်အားထက်သန်ပေမဲ့မိမိကိုကိုကြတော့ဂယုမဆိုင်နိုင်ပဲဖြစ်နေသလား။ရံဖန်ရံခါကိုရင်ဘက်ကိုပုတ်ပြီးမင်းဟုံကချစ်တယ်လို့ပြောပေးပါ။တင့်ကိုစိတ်ဖိစီးစေတဲ့အရာတွေကိုစာရွက်ပေါ်ချရေးလိုက်ပါ။ကိုလုံးရမယ့်လုပ်တွေကိုတစ်ပင်ရေလောင်းတာအီးမေးပို့တာလို့အသေးအမွှားတွေကအစချရေးပါ။ စိတ်ဖိစီးနေတဲ့အရာတွေခုတော့တင့်ကောင်းမှမရှိတော့ပါဘူး။စာရွက်ပေါ်ရောက်သွားပါပြီ။ဒါကြောင့်ဒီနေ့အဖို့အနားယူလိုက်ပါတော့မနှက်ပြန်မှပဲအဲ့ဒီစည်ရင်ကိုအလွယ်ဆုံးကနေစပြီးတစ်ခုချင်းစီပြန်ကြည့်မယ်လို့ကိုကူကူပြောပါ။နောက်တစ်နေ့မနှက်အိယာကနိုးတဲ့အခါစိတ်ရောကိုယ်ပါလန်းဆန်းတက်ကြွနေမယ်ဆိုတာအာမခံပါတယ်။ ဝိပန်နာရီကြောင့်ရတဲ့အခါအာမလျှော်ပါနဲ့ကို့အကြောင်းမသိသေးတဲ့လူတွေကိုဘေးဖယ်ထားလိုက်ပါတင့်ကိုလူတွေဝေဖန်နေတဲ့ဆိုကြတဲ့ကတင့်ဟာလူတွေရဲ့အာယုံဆိုင်မှုရနေလို့ပဲတက်တီမွေးပြီးကိုလျှောက်နေတဲ့လမ်းကိုဆက်လျှောက်လိုက်စမ်းပါဘဝဆိုတာအမားတွေကနေတဆင့်ကျွန်တော်တို့ကိုတင်ပြတယ်တင့်အမားတစ်ခုပြုတ်လိုက်တဲ့အခါအဲ့ဒီအမားကနေ ပါလေးလာရမလဲဆိုတာကိုကိုကိုပြန်မေးပါအဲ့ဒီသင်ခန်းစာကို
Yujo neng cha se, jesu den se dwe ne khen yu da me so yin, ko ga a yin ga ta yin jan la ma ba. Pyo shwen po so de yi yue chan ne, ne ya ta ku ya bu a bien a tan jo sa ne zi ya ma lo ba bu, a lu lo me a sa, bo wa gu, pyo pyo shwen shwen pya tan bi, le shi pya so ba ma, e chan swa ne ba. Ha ta ri ne pya tan ne a ka, bo wa ga bo ba bi, e chan ne, ရှင်မောခြင်းကပွင့်လင်းမှုနဲ့ပျော်ရွှင်မှုကိုစောင့်ခြင်းပေးတယ်။ရည်စရာတွေကပိတ်လောင်နေတဲ့နှလုံးသားတွေကိုဖွင့်ပေးတယ်။အတွေးတွေနဲ့ပိတ်မိနေတဲ့စိတ်တွေကိုလွတ်လပ်စေတယ်။ကျွန်တော်တို့ပြုံးလိုက်တဲ့အခါအရင်ကကိုယ်လက်မခံနိုင်တဲ့အရာတွေကိုလက်ခံလာနိုင်တယ်။ကို့အပေါ်အမားလုံးမိသူတွေကိုခွင့်လွှတ်လာနိုင်မယ်။ Hata zora, lupua ma, meshi mepi a yi bare a ya de kube. Pyo shwe ni de a ka, janoru ye nalong na re ha, a te a san re go, le khen la na in de. Mepyo me shwe pye ni de a ka, palau pe san je ni ba zi, a te a san re go, le m khen na in bu. Nalong na ma pyo shwe mu meshi de a ka, bawa ma, do te mu re ga, ne kwe loon bi, a ya ta meshi de lo khen za ya de. ပြောပြောရှင်ရှင်နဲ့အေးအေးဆေးဆေးအလုံးလုံးတက်တဲ့သူတွေကတော့အလုတ်ကိုတီထွင်ဖန်တီးလို့စိအပြည့်နဲ့ပိုပြီးထိထိရောက်ရောက်လုပ်နိုင်ကြတယ်။အလုတ်ကိုစိတ်ဖိစီးမှုတွေနဲ့မနာမနေအလုံးလုံးနေကြသူတွေဟာပျော်ရွှင်မှုမရှိပါဘူး။အလုတ်ကိုအချိန်အကြာကြီးလုပ်နိုင်ဖို့ဆိုရင်အလုတ်ကိုအလုံးလို့သဘောမထားပဲလုပ်ဖို့လိုတယ်။အလုတ်ကိုပျော်ရွှင်စရာတွေမွေးဖွားရာ တိုးတက်မှုတွေပေးစွမ်းရာအဖြစ်ရှုမြင်ပါ။ပျော်ရွှင်မှုကိုရဖို့ရာအလုပ်ကောင်းကောင်းတစ်ခုရှိအောင်မဟုတ်ပါဘူး။ကိုလုံးရမယ့်အလုပ်တွေကိုပျော်ပျော်ရွှင်ရွှင်လုပ်တတ်ဖို့လဲလိုပါသေးတယ်။စိတ်ဓာတ်တွေကြပြီးစိတ်တွေစောင့်တရားမရဖြစ်နေပါသလား။အိတ်နေတဲ့ကလေးတယောက်ရဲ့မျက်နှာကိုခဏတာကြည့်လိုက်ပါ။ငြိမ်းချမ်းမှုအရေးအယံတွေခံစားရလာပါလိမ့်မယ်။ မိသားစုတစုနှွေဦးရာသည်ရဲ့ကျွေနေတဲ့တဲ့ရွက်တွေကြားမှာလမ်းလျှောက်နေကြတယ်အဖေဖြစ်သူကငါးနှစ်အရွယ်ကလေးကိုခြေလိုက်တယ်တာလီကဖေဖေကြီးကိုအားပွားတွေပေးတယ်အမေလောက်သူကကလေးကိုအပြုံးတွေနဲ့ခြေလိုက်တယ်ဘေးပတ်ဝန်းကျင်ကိုဂယုတဆိုင်ခြေလိုက်ရင်ကို့ဘေးပတ်လေမှာပျော်ရွှင်စရာတွေဝန်းရံနေတာတွေ့ရလိမ့်မယ် တင့်ကလေးကိုပျော်ရွှင်စေခြင်းပါသလား။ဒါဆိုဒီနေ့အလောက်ကနည်းနည်းစောစောဆင်းပါ။ကြောင်းရှိမှာကလေးကိုရက်ဆောင်နေပါ။အားကစားခွင့်မှာမြင်းတူတူစီးကြပါ။ညင်းဒီစာဗမာစားမလဲဆိုတာကိုကလေးကိုစိတ်ကြိုက်ရွေးပါစေ။ပြီးရင်တင့်ကလေးကိုဂယုတက်ဆိုင်ရေချိုးပေးပါ။အိမ်ကိုပြန်တဲ့အခါအိမ်သားတွေအတွက်ရေခဲမုတ်တွေဝယ်လာပါ။ ဒီနေ့ကိုတင့်ကလေးတက်တက်လုံးတရိယာနေပါလိမ့်မယ်။ကလေးတွေမကြည်ပြင်းသေးချိန်မှာမိသားစုလိုက်များနိုင်သမျှများများခရီးထွက်ပါ။နေတိုင်းမိသားစုကိုတွေ့နေရပေမဲ့တယောက်နဲ့တယောက်အေးဆေးစကားပြောဖို့ဆိုတာမလွယ်ပါဘူး။ပတ်ဝန်းကျင်တစ်ခုပြောင်းလိုက်ခြင်းဟာမိသားစုတွေကိုတစုတယုံတည်းဖြစ်စေတယ်။မိသားစုနဲ့အတူခရီးသွားခြင်းက ကွာရှင်းပြည့်စဲမှုတွေကိုတားဆီးနိုင်တယ်။ဂေတာတန်တွေကိုချိုးမြစေတာကတန်စင်တစ်ခုနဲ့တစ်ခုကြားအကွာအဝေးကြောင့်ပဲ။လူတွေပြောတဲ့စကားတွေဟာဘာကြောင့်နားထောင်ကောင်းတာလဲဆိုရင်စကားလုံးတွေကြားမှာရန်နာတာလေးတွေပါတာကြောင့်ပဲ။ဒါကြောင့်မကြမကြအတန်ဝါဝါရှူပါ။အတန်တွေကြားကတိတ်ဆိတ်မှုတွေကိုတတိပြူပါ။ အရေးတကြီးဆုံးဖြတ်ချက်တွေချစရာရှိတဲ့အခါအရေးပြက်ခံပြီးမစင်စားပါနဲ့အချိန်ဆိုတဲ့ဆေးကိုတောက်ပြီးစောင့်လိုက်ပါတင့်ရဲ့မတိစိတ်ကအပြေရှာပေးလိမ့်မယ်နောက်နှစ်ရက်သုံးရက်ကြာတဲ့အခါအိယာကနိုးရာနဲ့ဖြစ်ဖြစ်ရေချိုးနေရင်ဖြစ်ဖြစ်မိတ်ဆွေတွေနဲ့စကားပြောရင်ဖြစ်ဖြစ်အပြေကသူ့အလိုလိုပေါ်လာလိမ့်မယ်တင့်ရဲ့မတိစိတ်ကိုယုံကြည်လိုက်ပါ တင့်ကိုယ်တင်အချိန်ပေးလိုက်ပါ
တခုခုမှားယွင်းသွားတယ်ဆိုရင်လည်းကျွန်တော်တို့ဟာကိုကိုကိုပဲအပြစ်တင်တတ်ကြတယ်။ဒါပေမဲ့တကယ်ကောအဲ့ဒါကကို့အပြစ်ဟုတ်လို့လား။ဥပမာအနေနဲ့ကျွန်တော်သာဂျိန်းတေလာဖြစ်မယ်ဆိုရင်တယောက်ယောက်ကဖာဖာရိုတီကိုရှာနေမယ်ဆိုရင်ငါကအရွေးခံရမှာမဟုတ်ဘူးလေ။အရွေးမခံရတိုင်းကိုကဂီတဘက်မှာဗီဇမပါလို့ဆိုပြီးပြောလို့မှမရတာ။သူရှာနေတဲ့အရေးအချင်းနဲ့ကို့မှာရှိတဲ့အရေးအချင်းနဲ့မကိုက်ဘူးလို့ပဲပြောလို့ရမယ်။ဒါကြောင့်မိမိကိုယ်ကိုယုံကြည်မှုရှိပါ။တင့်ကိုယ်တင်အပြစ်တင်တာတွေရပ်လိုက်ပါ။တင့်မှာညနေစာအတွက်ထမင်းတစ်ပကံရှိနေရင်အဲ့ဒါအတွက်ကျေးဇူးတင်ပါ။အဲ့ဒီထမင်းကိုကိုယ်ခန္ဓာအာဟာရပြည့်ဝဖို့ဆိုတဲ့စိတ်နဲ့စားပါ။တင့်ခန္ဓာကိုယ်ကိုနေ့စဉ်နေ့တိုင်းဂယုဆိုင်နေရတာမမောဘူးလား။တင်လုံနေရတဲ့ပင်ပန်းခက်ခဲတဲ့အလုပ်အတွက်ကို့ကြောကိုပုတ်ပြီးအားပေးလိုက်ပါ။ပြီးရင်တင်ခန္ဓာအတွက်လက်ဆောင်ပေးတဲ့အနေနဲ့အိပ်ရာကိုနေ့တိုင်းထက်တနာရီစောဝင်လိုက်ပါ။စိတ်ထဲမှာမတင်မကြဖြစ်နေတာတခုခုရှိနေလား။နေရောင်အောက်မှာလမ်းလျှောက်ထွက်လိုက်ပါ။နေရောင်ရဲ့နှွေးထွေးမှုအောက်မှာတင့်အုံနောက်ကစိတ်ကိုငြိမ်းအေးစေတဲ့စီရိုထိုနင်ဓာတ်ကိုထုတ်ပေးလိုက်မယ်။အဖြေကိုအတင်းစူးစားရှာမနေပဲစိတ်ကိုမေးခွန်းမှထားလိုက်ခြင်းအပြင်အဖြေကသူ့ဘာသာပေါ်လာပါလိမ့်မယ်။တခြားသူတွေကလာနှစ်သိမ့်ပြီးမှစောင့်နေရင်အဲ့ဒီစိတ်နဲ့တင်ဟာပို့ပြီးစိတ်ဖြစ်စီလာလိမ့်မယ်။တဲ့ရင်တွေကစကားတွေကိုသူတစ်ပါးကိုအမြဲနားထောင်စေခြင်းရင်တော့ဘသူမှမင်းစိတ်ကိုအလိုပြည့်အောင်ဖြည့်ဆည်းနိုင်မှာမဟုတ်ဘူးဆိုတာသိပါသူတစ်ပါးစီကနှစ်သိမ့်မှုတွေတောင့်တနေမဲ့အစားသူတစ်ပါးကိုသာနှစ်သိမ့်အားပေးပါဂယုဆိုင်နားထောင်ပါဒါဆိုရင်တင့်စိတ်တွေကဓာန်ရာတွေတက်တာသွားပါလိမ့်မယ်ထိလက်မှတ်အစားတင့်အတွက်တင့်မိသားစုအတွက်ပန်းတွေဝယ်လိုက်ပါအဲ့ဒီပန်းတွေကိုအဲကန်းမှာထားမယ်ဆိုရင်အချိန်တိုင်းသင်ဟာအောင်နိုင်သူတယောက်လိုခံစားရလိမ့်မယ်။အဲကန်းကိုဖြတ်သွားတိုင်းလဲအလားအပကိုခံစားနိုင်ပါလိမ့်မယ်။တစုံတယောက်ကြောင့်သင်စိတ်ညစ်ဖူးပါသလား။တစုံတစ်ခုကြောင့်စိတ်ဆင်းရဲဖူးပါသလား။အဲ့ဒါကဘဝကျောင်းတော်ကြီးရဲ့အရေးကြီးတဲ့သင်ခန်းစာတွေပဲ။ကိုယ့်ဘက်ကအစဉ်အသင်းဖြစ်တဲ့အခါအဲ့ဒီသင်ခန်းစာကိုနားလည်ဖို့အချိန်ပေးပါလောကကြီးကမင်းမရှိရင်လဲလဲပတ်နေမှာပါပဲကို့နီးလန်းသာမှန်တယ်ဆိုတဲ့အယူကိုဖျောက်လိုက်ပါကို့ပါမှဖြစ်မယ်ဆိုတဲ့အတ္တကိုဖယ်လိုက်ပါပူကျေးဇူးတင်တဲ့လေကျွန်တော်တို့ပူပျော်ရွှင်ရလေပဲကျေးဇူးတရားကကျွန်တော်တို့အားလုံးတဦးနဲ့တဦးဆက်ဆက်နေပါလားဆိုတာသဘောပေါက်စေတယ်။ကျေးဇူးတင်တတ်တဲ့အခါဘယ်သူမှအထီးကျန်မှုမခံစားရဘူး။ကျေးဇူးတရားကြောင့်တဦးကိုတဦးမိခိုနေတဲ့လောကသဘာဝကိုသိမြင်စေတယ်။တင်တာသူတစ်ပါးအတွက်ဂယုဆိုင်တဲ့ယင်သူတစ်ပါးကိုကူညီဖို့နီးလန်းရှာတဲ့ယင်ကိုယ်စိတ်ကိုမြင့်တင်ဖို့နီလန်းတကူတကရှာနေစရာမလိုပါဘူးကိုကျိုးမပါတဲ့ကျင်နာတဲ့လောက်ရဲ့လေးတကူကတဲ့ရဲ့စိတ်ဓာတ်နဲ့တန်ဖိုးကိုမြင့်တင်ပေးပါတယ်စိတ်ညစ်စရာနေ့တနေ့ကိုဖြတ်တန်းနေရပါသလားသူတစ်ပါးကိုကူညီနိုင်မဲ့နီလန်းတစ်ခုခုရှာလိုက်ပါတာမန်အသေးအမွှားကူညီမှုလေးကတော့မှတဲ့ကိုပျော်ရွှင်စေပါလိမ့်မယ်အခန်းတက်ပြပါပြီ။မူရှိရဲ့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပြီးတော့စီလိုပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။